mingla ba khmyar chuno wa ro jaw sia ba di dabat twin ma phit paw kae de siwa yi thadin nwe go pyan le phaw pya pe ni de dabat twin siwa yi thadin season phit par de di dabat ma ro stock share zeekwat the ma prathama public bank ga share re go sat tin yang cha de ni ma be share zee re ja sin kae de so de thadin shwe bwe yu le tu re si ga ni khon kaok yu me so yin maung khu shwe yang wae zeekwat paw la me so de thadin နိုင်ငံ ဂျာနာရီ လုတ်ကိုက်နေတဲ့အင်ချမ်းမြေလုပ်ငန်း 40 ကျော်နဲ့ပတ်သက်ပြီးပြည်တော်စုလွှတ်တော်ကိုတင်ပြထားတဲ့ဆိုတဲ့သတင်းဒီသတင်းတွေအပါအဝင်အခြားစီးပွားရေးသတင်းတွေကိုလည်းစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမအဆုံးသတင်းအနေနဲ့ရန်ကုန်စတော့ရှယ်ယာဈေးကွက်ထဲမှာဇန်နဝါရီလ 20 ရက်နေ့ကစတင်ရောင်းချခဲ့တဲ့ပထမပုဂ္ဂလိကဘဏ်ရှယ်ယာဈေးတွေဟာစတင်ရောင်းချတဲ့နေ့မှာပဲ5,000ကျပ်ဆင်းခဲ့ပါတယ်ဒီသတင်းကိုတော့ဥဝါကာကပေးပို့ထားပါတယ်ခင်ဗျာ ကျွန်တော်စတော့ရှယ်ယာဈေးကွက်ထဲမှာပထမပုဂ္ဂလိကဘဏ်ရဲ့အစုရှယ်ယာတွေကိုဇန်နဝါရီလ20ရက်နေ့ကစတင်ရောင်းချခဲ့ပါတယ်ပထမပုဂ္ဂလိကဘဏ်အနေနဲ့ရှယ်ယာတွေကိုစတင်ရောင်းချတဲ့နေ့မှာရှယ်ယာချန်ကြီးစီ7,300ခုရောင်းနဲ့ဖွင့်လှစ်ခဲ့ပြီးမြဲရှယ်ယာဝယ်တဲ့သူ၄ခဲ့လို့7,300ရောင်းနဲ့သာအရောင်းဝယ်ဖြစ်ခဲ့ပါတယ်ရှိယာကုမ္ပဏီ၃ခုရဲ့အစဉ်လာရပါဖွင
မောင်နားမလဲဘူးအခုနားလေတဲ့လူတွေကဟိုနားလေတဲ့လူတွေများလာတယ်နောက်ဈေးကွက်ကလည်းခုနပြောလို့အေးနေတဲ့အချိန်ရှေ့ဟာတွေကလည်းမကိုဖွင့်စီရတယ်အောက်ကအများကြီးပြုတ်ကျလာတဲ့အချိန်ကသူ့ကိုကြောက်ကြကြောက်ကြရင်ဘလောက်တိဆိုရဆိုတော့အဲ market နဲ့ဝယ် market နဲ့ရောင်းမယ်ဆိုတော့ရင်းအဆိုတိုက်ဆိုင်မှုဖြစ်ရောင်းဝယ်ဖြစ်သွားတော့အမြင့်ဆုံးဒီ market ဈေးဆိုအမြင့်ဆုံးဈေးပေးကြတယ်အဲ့ဒီနေ့ကျတော့ market နဲ့ဝယ် market နဲ့ရောင်းမယ်ဆိုလူတွေကကြောက်ပြီးတော့ market နဲ့အဝယ်တော်မှာဖြုတ်ပြစ်ကြဖြုတ်ပြစ်ကြတော့အနှိမ့်ဆုံးဈေးရောက်ပါဒါအနှိမ့်ဆုံးဈေးကိုဖြစ်တယ်ဆိုတော့ဒါခုနအစင်လာတုံးလုံးဖြတ်ပလိုက်တော့ပန်နီရဲ့ share တွေဟာဝယ်ယူဖို့ခက်ခဲတယ်လို့တမိုးရှိတယ်လို့ Jungle Store Agent ကပြောပါတယ်နော် reference price က39တကယ် trade လုပ်ရတာ34 share ရှင်းနေဆုံးဖြတ်တဲ့ဈေးပဲနော် store agent ကဘာမှဆုံးဖြတ်တာမဟုတ်ဘူးနော်ကျွန်တော်ကြားနေပြတာနော် match လုပ်တယ်နော်အရောင်းဝယ်တွက်တာမတွက်တာလဲဆိုင်သူကအရန်တန်မှုရှိရရှိရပါဘာလို့ဆိုတော့ထောင်မှုလည်းခက်တယ်နော်ဘန်ရှယ်ယာဝယ်ဖို့လည်းခက်ပါတယ်ဒါတော့ဟိုမီဒီယာလည်းသိမှာပါနော်ဘန်ရှယ်ယာတစုကို primary market မှာဝယ်ဖို့ဆိုအရန်ခက်ပါတယ်စစ်စစ်မှုအစစ်စစ်ကိုဖြတ်သန်းတဲ့အတွက်နော်အဲ့တော့တွက်မယ်တွက်လက်မယ်မတွက်လက်ဘူးဆိုတော့ကျွန်တော် focus လုပ်ဖို့ခက်ခဲပါတယ်ဒါပေမဲ့ဘန်ရှယ်ယာဆိုတော့အရန်တန်မှုရှိတယ်နော်ရှင်ကစတော့ share ဈေးကွက်ထဲမှာအရင် share ရောင်းချတဲ့ company 3ခု ဈေးကွက်တဲ့စတင်ဝင်ရောက်တဲ့နေ့မှာတော့ share ရှင်တွေအနေနဲ့ share ဝယ်ယူလို့မရတဲ့အခက်အခဲတွေရှိခဲ့ပေမဲ့ပထမပုံကပန်းဈေးကွက်ထဲစတင်ဝင်ရောက်တဲ့နေ့မှာတော့ share ရှင်တွေအနေနဲ့အစု share တွေကိုဝယ်ယူလို့ရခဲ့ပါတယ်ကျွန်တော်အကာပါအခုဘန်နာနှစ်အတွင်းမှာကျန်းမာရေးအသုံးစရိတ်အနေနဲ့ကျပ်ငွေ1,000 billion ကျော်သုံးဆွဲဖို့ယာရာကြောင်ဇန်နဝါရီလ19ရက်နေ့ကရန်ကုန်မြို့မီလီယာဟိုတယ်မှာပြုလုပ်တဲ့38ချိန်မြောက်မြန်မာနိုင်ငံသွားနှင့်ဂရင်းဆိုင်ရာဆရာဝန်အသင်းညီလာခံကိုကျန်းမာရေးနဲ့အားကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကပေးပို့တဲ့သတင်းလာမှာဖော်ပြထားပါတယ်။နောက်ထပ်တင်ဆက်ပေးမှာကတော့မြန်မာနိုင်ငံမှာလာရောက်လုပ်ကိုင်မဲ့နိုင်ငံခြားယင်းနှိမ့်မြှုပ်နှံမှုတွေအတွက်2018ခုနှစ်စီးပွားရေးလုပ်ငန်းတွေစတင်မှုကုန်ကျစရိတ်စစ်တမ်းစာအုပ်ကိုပထမအဆုံးအချိန်စတင်ထုတ်ဝေလိုက်ပါတယ်ခင်ဗျာ။ဒီသတင်းကိုတော့ပြည်ဖြိုးကျော်ကပေးပို့ထားတာပါ။နိုင်ငံခြားယင်းနှိမ့်မှုတွေပြည်တွင်းကိုဝင်ရောက်လုပ်ကိုင်ရမှာမြန်မာနိုင်ငံရဲ့စီးပွားရေးနဲ့ဈေးကွက်ဆိုင်ရာသတင်းအချက်အလက်တွေကိုသိရှိနိုင်ဖို့တစုတစည်းတဲ့သုတေသနပြုစစ်တမ်းမှာထုတ်ပြန်ဖော်ပြထားပါတယ်။ဂျပန်နိုင်ငံ JICA အဖွဲ့ရဲ့အကူအညီကိုယင်းနှိမ့်မှုတဲ့ကုမ္ပဏီများဆိုင်ရာညွှန်ကြားမှုဦးစီးဌာနနဲ့မြန်မာစာပေရက်ဆက်ကုမ္ပဏီတို့ပူးပေါင်းဆောင်ရွက်ခဲ့ပြီးဇန်နဝါရီလ19ရက်နေ့မှာစတင်ထုတ်ဝေလိုက်တာပါ။ခြားနိုင်ငံတွေကဒီထုတ်တဲ့ဒွေဘစ်စနက်တွေကတော့ဒီ cost တွေပဲပါပါတယ်ကျွန်တော်တို့ကပို့ပြီးတော့မှဒီမြန်မာနိုင်ငံနဲ့ပတ်သက်ပို့ပြီးလွယ်ကူချောမွေအောင်အတွက်တချို့ဆို procedure တွေကျွန်တော်တို့ကနေပြီးတော့မှထည့်ပေးတာရှိပါတယ်နောက်မှလည်းကျွန်တော်ဒီ launching ပွဲပြီးတာနဲ့ဒါဒီမိတ်ဆက်ပြီးတာကျွန်တော်တို့ကဒီတကမာလုံးကျွန်တော်တို့စပြီး initiate လုပ်တဲ့အားကိုကျွန်တော်တို့အသုံးချနိုင်ဖို့တော့ကျွန်တော်တို့ဒီ Tiger website မှာတရားဝင်ကျွန်တော်တို့ဒါလွှင့်တယုံသွားမှာဖြစ်ပါတယ်အဲ့ဒီစတန်းဟာတကမာလုံးမှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေအတွက်မြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေကိုလေ့လာကြည့်ရှုနိုင်မှာပါချိန်သုံးလအတွင်းမှာပဲသူတည်တနာစာရန်ထွက်ပေါ်လာအောင်ဆောင်ရွက်ရတဲ့အတွက်ငွေကြီးနဲ့ဗန်နာရေးဆိုင်ရာအချက်အလက်တွေကိုထည့်သွင်းရမှာအားနည်းချက်တွေရှိခဲ့တယ်လို့မြန်မာစာပေ research ကပြောပါတယ် up to date ဖြစ်အောင်ဆိုတာကတော့ဒါကကျွန်တော်တို့ဌာနတစ်ခုရဲ့မဟုတ်ဘူးလေဒီဒါကဇာတ်လို့ဒီ JICA နဲ့ JICA နဲ့တို့ဒီပြောလာပါလိမ့်မယ်အခုလဲဒီ website မှာလဲတင်ပါဆိုတော့အဲ့ဒါလေးလဲတို့ update လုပ်လို့ရှိတယ်တို့စဉ်းစားပါလိမ့်မယ်ဇာတ်လို့ကတော့ဖြည့်ဆည်းပေးတဲ့အပိုင်းမျိုးရှိပါတယ်မြန်မာနိုင်ငံအပြင်တခြားတစ်ကမ္ဘာလုံးမှာရှိတဲ့ကမ္ဘာပံအဖွဲ့ဝင်နိုင်ငံတိုင်းလည်းအခုလိုစစ်တမ်းတွေထုတ်ဝေပါတယ်
ထုတ်ဝေရတဲ့အဓိကအကြောင်းရင်းကတော့စီးပွားရေးလုပ်ငန်းတွေစတင်လုပ်ကြရမှာလွယ်ကူမှုရှိမရှိအဆင့်တက်မချက်အကဲဖြတ်နိုင်စေဖို့ဖြစ်ပါတယ်။တကဘာလုံးမှာရှိတဲ့နိုင်ငံပေါင်း200ကျော်မှာမြန်မာနိုင်ငံဟာအဆင့်တက်မချက်150%နဲ့ရပ်တည်နေပြီးတော့2026ခုနှစ်ခါထက်အဆင့်တစ်ဆင့်တက်လာပါတယ်။ကျွန်တော်ကတော့ပြည့်ပြည့်ကြပါ ဆလတ်တင်ပြပေးချင်တာကတော့ရွှေဝယ်ယူတဲ့သူတွေစီကနေအခွန်ကောက်ယူမယ်ဆိုရင်မောင်ခိုရွှေရောင်းဝယ်ဈေးကွက်ပေါ်လာမယ်လို့ပညာရှင်တွေကသုံးသပ်တဲ့သတင်းပဲဖြစ်ပါတယ်။ရွှေဝယ်ယူတဲ့သူတွေစီကနေအခွန်ကောက်ယူနိုင်မှုအတွက်စီစဉ်တယ်ပြီးမကြခင်မှာအကောင့်ထဲပေါ်လာဖို့ရှိတယ်လို့မြန်မာနိုင်ငံရွှေလုပ်ငန်းရှင်များတင်ကပြောပါတယ်။ ဒီလိုသာရွှေဝယ်ယူတဲ့သူတွေစီကနေအခွန်ကောက်ယူရဲဆိုတာဟာစားတောက်ဆိုင်တွေမှာစားသုံးသူတွေစီကနေအခွန်ကောက်ယူရဲပုံစံမျိုးပဲဖြစ်ပါတယ်။ရောင်းဝယ်တွေအများကြီးကြာမှာပါဗောဒါကတော့ဒေတာနဲ့ဘယ်သူမှလည်းဝယ်တော့မှာမဟုတ်ဘူးလေ။ပြီးတော့မောင်ခိုဈေးကွက်လိုမျိုးပေါ်ရင်ပေါ်လာမှာပေါ့နော်။တရားဝင်ပေါ်ချတယ်မခွင့်ကြတော့ပဲနဲ့လူလူတွေတွေကလူတွေအဲ့ဒါတွေနဲ့ဖြစ်လာနိုင်ပါတယ်
ဒီတဲ့ရောမတ်တူဇာလင်းကပေးပို့ထားတာဖြစ်ပါတယ်။သူရဲ့ကိုယ်စားလှယ်လို့ရှင်ကိုယ်စားလှယ်တွေနဲ့လုတ်မကော်မတီတွေပူးပေါင်းဖွဲ့စည်းထားတဲ့မြို့သားကော်မတီကညီမနိုင်ငံမှာငွေကြေးဖောင်းပွားမှုနှုန်းနာတိုးမြင့်လာတာကြောင့်နေကတော့လောက်ခတ်လာတာ 7,600ခန့်ကျန်9,600ထိတိုးမြင့်ပွဲအတွက်ဇန်နဝါရီလတွင်မှာဆွေးနွေးနေကြတာဖြစ်ပါတယ်။ဒီကြာကာလမှာငွေကြေးစံနှုန်းပေါ့နော်ဖောင်းပွားမှုစံနှုန်းတိုးမြင့်လာတယ်။တိုးမြင့်လာတဲ့အခါကျတော့ဒီနေ့ဆုံးခကျင်းဝေလောက်ခတနေ့9,600ရရှိရေးဆိုပြီးတော့လုံတမားရဲ့နားမို့ရောက်လာကြတယ်။ ဒီတက်ကောင်းစိုးကြတဲ့အချိန်တွေတခုထိရောက်လာတယ်။ပြင်ဆင်ပေးရန်ကိုဒါကျွန်တော်တို့တော့သုံးရက်ကနေပြီးတော့ဒီပြုပေးရမှာဖြစ်တယ်လို့ပြင်ဆင်ပေးရမယ့်နှုန်းသားတွေကိုလည်းပြောင်းလို့ဆိုရတာဒီပြုပေးရမှာဖြစ်ပါတယ်။2016ခုနှစ်မှာဒီပြုသတ်မှတ်ခဲ့တဲ့နေသုံးလောက်ခလာတာခကျင်းဝေ 9နှစ်ဆိုရင်တော့ဝင်ငွေကုန်ကင်းလုတ်ခွင့်9နှစ်ကနေ9နှစ်အထိရရှိလာတော့ပါမယ်။ဒီသတင်းကိုတော့တော်စင်မျိုးကပေးပို့ထားပါတယ်။ယင်းနှစ်မြောက်နယ်မှုနေဦးပြည်အတီးပြုပြီးသားတဲ့အခါမှာယာရီတိုင်းဒေသကြီးအတွင်းယင်းနှစ်မြောက်နယ်ဝင်ငွေကုန်ကင်းလုတ်ခွင့်9နှစ်ကနေ9နှစ်အထိရရှိလာတော့မှာပါ။အစောအသေးလက်ထက်အတီးပြုခဲ့တဲ့ယင်းနှစ်မြောက်နယ်မှုဥပဒေအသေးအရဝင်ငွေကုန်ကင်းလုတ်ခွ
ီနီမြုံနယ်မှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနညွှန်ကြားမှုကပြောပါတယ်ရေတိုင်းဟိုနိုင်ငံကြားရောပြည်တွင်းရောညီနီမြုံနယ်မှုတွေညပြားလာစေချင်တာပေါ့နော်ဒါမှကျွန်တော်တိုင်းစိတ်ကိုပြုတတ်ပါတယ်ဒါမှအလုပ်ကိုဖွင့်နေရအောင်အဲ့လိုအခွင့်အရေးရဖို့ကျွန်တော်တို့ဟိုဒီပြည်တော်စုဆိုတာ MSC ကနေပြီးတော့ရေအဲ့လိုအခွင့်အရေးတွေပြေးထားတယ်နောက်ကတော့9နှစ်နဲ့9နှစ်ကို commercial test တွေ quality test ပေါ့နော်အဲ့ဒီပြည်လို့ခွင့်တွေပြေးထားတယ်မကြခင်ကထုတ်ပြန်ထားတဲ့ယင်းနှိမ့်မြုံနယ်မှုနယူဥပရေမူကြမ်းအရတိုင်းဒေသကြီးနဲ့ပြည်နယ်ယင်းနှိမ့်မြုံနယ်မှုကော်မတီတွေအနေနဲ့ဒေါ်လာ5သန်းအောက်ယင်းနှိမ့်မြုံနယ်မှုတွေကိုဆုံးဖြတ်စီမံခန့်ခွဲနိုင်မှာပါနယူဥပရေအနေနဲ့ AP လာတရက်နေ့မှာစတင်အသက်ဝင်နိုင်မယ်လို့ဆိုပါတယ်လက်ရှိအချိန်မှာတော့အရာရီတိုင်းဒေသကြီးအတွင်းကမ်းလွန်ယင်းနယ်တွေမှာယင်းနှိမ့်မြုံနယ်ထမှုကအများဆုံးဖြစ်နေပါတယ်ကျွန်တော်တော်စီမျိုးပါခင်ဗျာဒီတစ်ပတ်အတွင်းရေးကြည့်တဲ့စီးပွားရေးသတင်းတစ်ပုဒ်အနေနဲ့ကတော့နိုင်ငံခြားသားတွေလုတ်ကင်နေတဲ့ HMA လုပ်ငန်း40ကျော်နဲ့ပတ်သက်ပြီးပြည်ထောင်စုလွှတ်တော်ကိုတိုင်ကြားထားတယ်လို့ရန်ကုန်တိုင်း HMA လုပ်ငန်းရှင်များတင်ကပြောပါရယ်ခင်ဗျာဒီသတင်းကိုတော့ဆိုယူစော်ပေးပို့ထားတာပါမြန်မာနိုင်ငံရဲ့ HMA ဝန်ဆောင်မှုအကျိုးဆောင်လုပ်ငန်းတွေမှာနိုင်ငံခြားသားတွေအနေနဲ့ဝင်ရောက်လုတ်ကင်လာပါတယ်နိုင်ငံခြားသားတွေအနေနဲ့မြန်မာနိုင်ငံရဲ့ HMA ဝန်ဆောင်မှုလုပ်ငန်းတွေကို license မရှိဘဲလုတ်ဆောင်နေတာဟာနိုင်ငံတော်ရဲ့တည်ဆဲဥပဒေကိုဖောက်ပြန်နေတာဖြစ်တဲ့အပြင်မြန်မာ HMA လုပ်ငန်းတွေကိုပါတိခိုက်လာတဲ့အတွက်ပြည်တော်စုလွှတ်တော်အထိတိုင်ကြားထားတယ်လို့ရန်ကုန်တိုင်း HMA လုပ်ငန်းရှင်များတင်ကပြောပါဗျ။ကျွန်တော်နိုင်ငံပြည်ထောင်စုကိုမလေးစားမလိုက်နိုင်ပြီးတော့ပြည်ထောင်စုကိုလည်းဖောက်ပြနေတဲ့နိုင်ငံသားတွေပေါ့နော်။သူတို့အနေနဲ့ကဒီ HMA ပူဆောင်မှုကဏ္ဍကိုလာပြီးတော့တရားရင်းနှီးမှုကိုရှိနေတယ်။ကျွန်တော်လည်းလာပြီး join လုပ်မှာယင်းနှီးမှုနိုင်ရမယ်။အဲဒါစစ်တပ်ကလည်းသူ့ကိုစာပြီးတော့ဒါပေမဲ့သူတို့နိုင်ငံခြားသားအသီးသီးတွေကသူ့နိုင်ငံခြားသားအသီးသီးတွေကိုလာပြီးတော့ဘာမှဘာသာစောင့်လို့မရှိသူ့ဟာကိုတင်ပြချင်လည်းမရှိပဲနဲ့ဆိုင်ဘုတ်တင်ပြီးတော့ကျွန်တော်တို့ဘမကြီးတော့လည်းလေးကားအောင်လည်းသူ့ကိုတင်ပြပို့ဆောင်ပေးနေတာပေါ့ဒီအရကျွန်တော်တို့ငားချတိရတဲ့ပုံမှာကျွန်တော်တို့ online ချက်ပြီးတော့ဆင်နာတင်းနေတယ်ကျွန်တော်တို့လောကသားတွေအစ်တင်တာမှု
ညီမအင်ချင်မြေလောကမှာညီမလုပ်ငန်းရှင်တွေပြီးခဲ့တဲ့ဆယ်စုနှစ်ပေါင်းများစွာကလေးကလုပ်ကင်နေတယ်ညီမအင်ချင်မြေစီကွက်အတွင်းနိုင်ငံသားတွေဝင်ရောက်လုပ်ကင်တာနှစ်အနည်းငယ်ရှိပြီဖြစ်ပါတယ်ညီမနိုင်ငံမှာပေါ့နော်ဒီမတို့ဒီနိုင်ငံရှင်တွေအတင်းပေါ့ပေါ့ဒီရေတရေဝေကုံတွေဖွင့်มาတဲ့အခေါ်နေဆောင်มาတယ်ဟိုတကယ်အလုပ်လုပ်နေတဲ့ဒီညီမနိုင်ငံသားတွေညီမနိုင်ငံသားတွေရှိတဲ့
Lukainari, or Langa to say, intending Langan Lukainari to Layabare, Tomaso Savashi. Yangon, you did Seaman Gango, Longan Shinri, Alo Pau and Lokai Nambodra, Yangon Dandi Daji, when you got Seaman Tare, Lumananga, Salu Isaya, Longan Shima Tinga Sovare, Tidringo, Sumuanga, people Tavare, Kmia. Yangon, not the Seaman Counter Poina Patalo, Sanoila, Dudia Batunga, Nangano Dudia Tamada Umisune, Siwa Longan Shinri Twist Soyama, Suni Gajavare. ซุนิเวมาญุติสิมังเกงตีสอดได้อาคาลงงานชินတွေအားလုံးပါဝင်လုပ်ကင်နိုင်ဖို့စီစဉ်ထားတဲ့လို့လဲဆိုပါတယ်လက်ရှိခြင်းမင်းနိုင်တစ်ဖက်ကမြင်းနေရာတွေကိုလုပ်ငန်းရှင်တို့ကမြို့သစ်စီမံကိန်းတည်ဆောက်တဲ့အခါတန်ဖိုးနဲ့အင်ယာတည်ဆောက်ဖို့မြင်းနေရာတောင်းထားတာတွေရှိပါတယ်ဒါကပြင်ဒီစီမံကိန်းကြောင့်ရန်ကုန်မြို့ကအင်ဂျင်နီယာစေနုတင်းနေတာတွေရောက်ကြနိုင်ပြီးတန်ဖိုးနဲ့အင်ယာစီမံကိန်းတည
ตัวมันลบออกอาลูญีญีเปียเปียปาวนไล่ออกตัวซีมันมั้ยพี่รอมีโอใจตะโลเวลุจาสุดะคั่วพี่รอไปได้องค์สารเมืองบ่ฮู้ไปเนี่ยโปรเจกต์ตะคูโลอซวยอ่ะพั่วอ่ะเวซีมันตัวมั้ยอินฟราสตรัคเจอร์ได้ซีมันมั้ยซีมันพี่เนาะย่อทีมีกั่วกูบลูเนี่ยบลาวเนี่ยจะมั้ยลุ้นไหนเนี่ยกองเวลุสรอก ဒီလိုနီးလန်းနေပဲလှုပ်တာအကောင်းဆုံးပါလေ။ရန်ကုန်မြို့သစ်ချက်တွင်နေပတ်သက်လို့ရန်ကုန်မြို့ပြစီမံကိန်းပုံစံရေးဆွဲထားပြီးမြို့သစ်အတွက်နေရာ9000တမ်မှတ်ထားပါတယ်။အရင်ဆွဲရလက်ထက်မှာလည်းမြို့သစ်စီမံကိန်းနဲ့ပတ်သက်လို့မြေကခွန်တောင်းကိုခွင့်ပြုပေးထားတာပါ။မြို့သစ်တည်ဆောက်တဲ့အကလူနေတိုင်းမှုအပြင်အလို့ယုံတွေဆက်ယုံတွေအထူးစည်းဝေးစုံတွေပါတည်ဆောက်ဖို့ရှိတယ်လို့ဆိုပါတယ်။
ကျွန်တော်ဆုံးမှုအောင်ပါတပတ်အတွင်းမှာဖြစ်ပေါ်ခဲ့တဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တဲ့အစီအစဉ်ဖြစ်ပါတယ်နောက်တစ်ပတ်မှာလည်းထူးခြားတဲ့တပတ်အတွင်းစီးပွားရေးသတင်းအစီအစဉ်တွေကိုဆက်လက်တင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်တီဗီဗီကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးကိုအထူးကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ကျော်စရာပါခင်ဗျာ